ဒီကနေ့ဝေဒနာသုံးမျိုးသင်္ချာပုံကိုဟောကြားနာကြားပြညွှန်ကြရအောင်တရားနာတဲ့အချိန်မှာအနညာစပ်ပြီးလိုက်ပြီးတော့တရားတော်ကိုရိုရိုသေးသေးလေးလေးဆက်ဆက်နာယုံမှတ်သားနိုင်တဲ့จิตတော်ကြရအောင်မမေ့အောင်မမေ့အောင်ဒီနေ့နှလုံးသားထဲမှာဆွေးမြေ့ပြီးတော့နေနိုင်အောင်ခန္ဓာညာစက်သိလိုက်ပြီးတော့တည်တည်ချာချာနဲ့နာယုမတနိုင်နာจิตတော်ရအောင်နာနဲ့အတန်ကိုမြည်ရွေးကြတဲ့ဟုဖြစ်နေဗါရတဲ့နာနဲ့အတန်ကိုမြည်ပြီးတော့ကြတဲ့မှုဖြစ်တယ်အဲ့ဒီတော့နာထဲမှာကြလာတဲ့အတန်ကိုကြတိလိုက်တော့နာရဲ့တန်ရဲ့ကြာတိတဲ့စိတ်ဒီသုံးမျိုးစုံမိသွားတယ်အဲဒီသုံးမျိုးစုံမိတဲ့အခါမှာအတန်အာယုကိုထင်ရှားတွေ့အဲဒါကိုဖတ်တာလို့ခေါ်တယ်ဒီအတန်နဲ့တွေ့တဲ့တိုင်းမိတဲ့ဖတ်တာဖြစ်ပေါ်ကတော့ရှုမှတ်နေတဲ့ယောဂီမှာတော်တော်ကိုထင်ရှားတတ်ပါတယ်တချို့မှာဆိုလို့ရှိရင်ရှုမှတ်နေတော့ခက်ကြံကြံအတန်ပေါ်လာလို့ရှိရင်အတန်တွေဟာနားစီတို့အလုံးလိုက်အခဲလိုက်အတင်းပြေးလာပြီးတော့တိုက်ခိုက်ကြလို့တော့ထင်ရတတ်ပါတယ်တချို့မှာဆိုလို့ရှိရင်တမတိကလေးတော်ကောင်းလာခါစားမှာတိရွတ်ကြွေကြတဲ့လေးကိုကြားရတယ်နဲ့တော့ဖြတ်ကနေလာသွားတတ်တယ်ဖတ်တတ်တယ်ကိုမခံနိုင်တဲ့သဘောပါဒါကြောင့်တိနေနာအတန်ကြတိမှုဟူသောတရားသုံးပါးတို့ဤသင်္ကတိစုံမိချင်းဒီဝါစုံမိချင်းကြောင့်ဖတ်တော်အတန်ကိုတွေ့မှုဖတ်တတ်သည်တမ္မဝတိဖြစ်၏လို့ဟောထားပါနာအတန်ကြတိမှုဟူသောတရားသုံးပါးစုံမိကြ၍ကြာတိမှုဖတ်တဖြစ်သည်နာအတံကြာတိမှုဟူသောတရားသုံးပါးစုံမိကြလို့ကြာတွေ့မှုဖတ်တဖြစ်သည်အတံကိုတွေ့တယ်ဆိုတဲ့ဒီဖတ်တအတံတွေအများတဲ့ကကိုကြားခြင်းနဲ့အတံကိုစူးစိုက်ပြီးတော့နားထောင်တဲ့အခါအဲ့ဒီကြားခြင်းနဲ့အတန်ကလေးကိုတွေ့သွားတဲ့အနေအဖြစ်ထင်ရှားတယ်။ကျေလောင်နဲ့ကျန်းနဲ့ဆူးရှတဲ့အတန်တွေကိုတော့မကြားခြင်းမတွေ့ခြင်းလို့တော့မရဘူး။နားထဲမှာကြားလို့တွေ့နေရတာပဲ။အစင်းကတော့မမြင်ခြင်းမတွေ့ခြင်းမျက်နှာလွှဲထားလို့ရတယ်။အတန်ကတော့အဲ့ဒီလိုနားကိုလွှဲထားလို့လည်းမဖြစ်ဘူး။ကြာပြီတွေ့တွေ့သွားတော့တာပဲเนาะမတွေ့ချင်ရင်နားကိုလုံအောင်ပိတ်ထမ်းမှပဲဖြစ်မယ်ဒါကြောင့်ကြာတွေ့မှုဆိုတဲ့ဒီဖတ်တာကထင်ရှားပါနဲ့အဲ့ဒီလိုအတန်ကိုကြာပြီတွေ့သွားလို့ရှိရင်ကြာရတဲ့အတန်အကောင်းဆိုးလိုက်ပြီးတော့ခံစားမှုဝေဒနာအကောင်းဆိုးတွေကလည်းထိုက်သည့်အာလျော်စွာဖြစ်ကြတော့တာပါပဲတချင်းနဲ့ဒုရိယတန်ချိုးချိုးသားသားပြောတဲ့အတန်ဒီလိုအတန်ကောင်းကလေးများကိုကြားရတွေ့ရတဲ့အခါနားထဲမှာခန္ဓာနဲ့ဒုက္ခဝေဒနာဖြစ်နားထောင်လို့ကောင်းတဲ့သဘောနှဝင်းချိုးတဲ့သဘောပါအဲ့ဒီလိုကြားရတာကိုအရသာရှိနေလို့ထင်ရတယ်။ဇူရှာနဲ့အတန်ဂျိမ်းမောင်ဆဲဆိုတဲ့အတန်ဒီလိုအတန်ဇူမြာကိုကြားရတွေ့ရတဲ့အခါနားထဲမှာမခန္ဓာနဲ့ဒုက္ခဝေဒနာဖြစ်လေ။နာမခန္ဓာတဲ့သဘောအခံရခဲ့တဲ့သဘောပါ။အဲကြားနေကြရိုးရိုးတန်ကိုကြားရတွေ့ရတဲ့အခါမှာတော့မကောင်းမဆို
Yoyo khanza mu upekha vedana phit. Eni lo khamma no. Eni lo akhamma no khanza mu phit ne lo dao mu ti ve shit da. Upekha ga taim mu lo ma thin sha le ta bo ba. Edi niya ma me sia shi ba. Belo le so lo shi ni. Mien ti mu sakhu vinyan. Yati mu toda vinya, nanti mu khana vinya, sati mu siwa vinya sune, tisai lemyo pikhai ma, dukha vedana, dukha vedana ma pshipu. Upekha vedana na pshine lo, abhidama janga nega, piyaso dhane maubala lo meja shiva, apshiga no, Endelo piyaso dhala haubhane dhavime. Vipadana shune yogi ma miyanti mu, jati mu, nanti mu, sati mu sune. Saiglita kuku guna kwebhi shulo vipshabhagu. Endelo vinyang linvene tasathapshane taviti lo guna shulo mapu. Shulo pshibhari. Eri tawitya dvema tanirana so tadayom pshidakha tukha vedana le pava. So pshikhaima tukha vedana le pava ne kajya. Tima tukha vedana pshipongula tadvemi lo pobhyabhari. Navino Sakhu vinyan sani pshikhai mahu. Upekha vedana sobhima akutla vipa akutoi akyo soloshi. Makhanna ne doga dhapo shinivane. Jyao siya la siya nevo miya ne akha. Eni makhanta ne doga dhapo ha tenshavane. Atanzo nego jaya ne akhantavino tenshavane tajao. Imanango pientane atango jaya ye na pentwata. Pile te twala. Ediniyama kitara chindiye hautamu jaya le shiye ne. Te tante sude jangan zikagu tatipyu ya. Anazo nwe naya neka makhantare dhokha vidana pshidaka tabiro thensha ni. Apo na nwe naya ye kaungkaitate muviro le mitvatate. Asai na gu nashu milo shi yino pidiya thidao dhokha yao dwanai mali. Saya ne ayana jano makao ye tabiro dhokha pshidate. Sikha-ji-lu-mya-tao-yao-ya, o-ang-go-na-va. Mati-de-sa-gu-sa-mi-ya. Yoga-vidana-pshita-de-ne, asai-pshita-sa-gu-sa-mi-ya, te-de-a-ti-dok-dok-ha-yao-gwata-de-daga, makao-ne-asin-at-ta-an-na-ayana-so-de. Ayo-so-lim-yo-go, ayo-pyubi-pshita-de, upekha-vidana-ha-dok-ha-dapo, Shine Sudhago Dapho Pao Ao Ache Kvipya Dhabhave no. Eni Ayong Zonwe ne Piyang Piyang Pshita. Ayong Ao Lim Yogo ne Ayong Pyubi Pshita. Upekha Vidana Gado Tukha Dapho Shita. Tukha Dapho Shita Sudhago le Nimibi Dapho Pao Lao Bhabhi no. Lala Papa Asing Lenu. Kuchi chenangale nuego, jiyya niya yene. Jiyya na yana shine no teya. Todo, kuchya chenatangang lego jaya ne akha. Anagang lego nanshu ya ne akha. Ayana gang lego saya ne akha de male. Nate nakhao ne shade ma. Kaungdwa ne lobe teya. Edaha upekha vime kudala vipa kundo I achyopshita atva tukha tapo apshe thimpo nivomabe.
ยกุปโยกินากะโนนัตเวทินชาสินะยุติตระกะสิกขาบาลเนาะถ้าเป็นแม่ตะโชกะอากมะสุเดจังกะสิกขาก็ไม่เปล่าหรอกชื่อยินตุโลตุโลผิดในตัดดีเลยแต่จะวิโดติแม่มหาติกาก็ยกเปล่าเอาเนาะเอกันตะนิหินัตตะอกุตละตะ สิ้นสิ้นยุ่งยากต่ออากุโลอิวิปากะภาวะต่อยิ่งเจริญต่ออจุปิโตเจ้าอุเบกขาปิตมนาอุเบกขาเป็นเช่นยาต่อเลยดูขัดต่อภาวะวัตตาสิ้นยาต่อสิทธิอิอภิเจ้าเฮนาอิวะยุ่งยากดีดานยินดี อากุตละวิปปะอุเบกขาเวทนาอันยมยะขันธ์ซานะเลนโยชุเนสุเบเมสินสิยุญญะเนอากุโลกะยิเจลานะอจุพิโนจาวเดเนาะมะสินปုံแท้กะป่วยลาเนปัญญาโลเวยุญญะเนาะพี่เนาะโลกเวทนาลามะซูลั่นต่อเล ขันธ์ตาเนี่ยตบอเนาะบ่ฮู้เด้มะขันธ์ตาเนี่ยตบอน่ะผิดแต่จังยุญญะบาเนี่ยอุเปกขะสุบิทุกขะตบอရှိနေสุดาဟုတ်နိုင်ပါမလားလို့ဆိုတော့ဟိကိစ္စငါဤရှိစကမှန်ပါဤအကုသလတဝိပါကောအကုနိုဤအကျိုးဤအဒုက္ခ မစင်းရဲ့နေခန္ဓာနေဝါကောင်းနေချမ်းသာနေနဟောတိဖြစ်ရမရှိပါဘူးလေဒါကအကုသလဝိပတ်စိတ်အဖွဲ့မှာပြတဲ့မဟာတိကစကားပါပဲပတိစ္စသမုပ္ပါဝေဒနာပစ္စယအဖွဲ့ကြတော့လေအကုသလဝိပါကဖူတာအကုသိုလ်ဤအကျိုးဖြစ်သောဥပေက္ခပါဏဥပေက္ခဝေဒနာကိုက อนิทัตตาอโลมชิอัตติอิอภิเจ้าทุกขิทุกขะ၌อวรรดดอวรรดเตตัปปะเตวินสิอัตติวายุทเวอัตติอิตระกุโดอิอโจอุเปกขาโกอิทัตตาอโลชิอัตติอภิเจ้าทุกขิทุกขะ၌ อวรรถเถตัปปะตวินอยู่อัตติโลไม่สุทาบาลเนี่ยแต่เจ้าจ้าไข่มาอตันกองโกจ้าพี่แล้วตื่นเนี่ยผัตตะเจ้าจ้าโลกองเนี่ยตะบอทุกขเวทนาแลเทศาเนี่ยกูโกโลมะมะโลเสียาโลติโลขอไล่ดากันเลยจ้าอย่างงี้โนนาเดมาฉันนะทุกข์ผิดดอดาเลย မကောင်းတဲ့အတန်ကိုကြားပြီးတွေ့တဲ့ဖတ်တာကြောင့်ကြားလို့မကောင်းတဲ့ဒုက္ခဝေဒနာလည်းထင်ရှားတယ်။ဟေးအကောင်ဖဲ့ကောင်မနော်ဒီလိုကြီးကဒီအမေကြီးကစသည်ဖြင့်မယုံမသိပြောတဲ့အတန်ကိုကြားရရင်ကိုနားထဲမှာမချမ်းမသာဖြစ်တော့တာပါပဲ။ဒီလိုမကောင်းတဲ့အတန်ကြားပြီးမခံတာနဲ့ ဒုက္ခဝေဒနာကတော့အမနာကိုဖြစ်လွယ်ပါနောက်ပြီးတော့ယောယောအတန်ကိုကြားပြီးတွေ့တဲ့အခါမှာတော့ကောင်းမကောင်းမထင်ရှားဘူးဒါကတော့ဥပေက္ခာတဘောပဲဒါကြောင့်ဟာတာပစ္စယဝေဒနာဟာတာကြောင့်ဝေဒနာဖြစ်တယ်လို့ဟောတော်မူတာပါဒီကြားတွေ့မှုဖတ်တာကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာသုံးမျိုးကိုလည်းကြားနိုင်ကြားနိုင် မပြန်ရှုမှတ်ပြီးတော့နေနေယောဂီကပိုင်းခြားပြီးသိနိုင်ပါလေ။ကြားလို့ကောင်းတော့မကောင်းတာကလေးတွေဟာကြားရတဲ့အတန်နဲ့တွေ့ရလို့ဖြစ်တာပဲ။ငါကောင်ကကောင်းသွားတာမကောင်းသွားတာမဟုတ်ဘူး။ဖြည့်ပြီးချက်ချင်းပျောက်ပျောက်သွားတာကြီးပဲ။မမြဲတဲ့သဘောတရားကြီးပဲလို့ပိုင်းခြားပြီးသိနိုင်ပါလေ။ ဒီလိုသိအောင်လို့ပဲကြာနံကြာနံရှုမှတ်နေရတာပဲ။နာအတန်ကြာတိမှုဟူသော
ตยาตุมบาสุมิโลจาตุมุผัตตะဖြစ်ดิจาตุมุจาวขันธ์สามุเวทนาဖြစ်ดิณอตัญจาติมุหุโตตยาตุมบาสุมิโลจาตุมุผัตตะဖြစ်ดิจาตุมุจาวขันธ์สามุเวทนาဖြစ်ดิဖြစ်ခတ်ယုံနယ်ကိုရှုမှတ်လို့ သမတိညာရေးလာတဲ့အခါကျတော့ကြားနေလို့ရှုမှတ်နေရင်ကြားလို့ကောင်းတဲ့သဘောကြားလို့မကောင်းတဲ့သဘောအလယ်လတ်သဘောဆိုတဲ့ဒီခံစားမှုဝေဒနာလေးတွေဟာအာယုန်နဲ့တွေ့လိုက်ဖြစ်ပေါ်ပြီးပြောင်းသွားလိုက်တယ်အာယုန်တွေ့လိုက်ဖြစ်ပေါ်ပြီးပြောင်းသွားလိုက် ခဏမဲ့ဆက်ဖြစ်ပြနေတာကိုကိုယ်ပိုင်ညာနဲ့ပဲသိသိသွားပါလိမ့်မယ်နော်ခန္ဓာတဝါဒပေါ်နှာခေါင်းမှာဝိညာဉ်ဖတ်တဝေဒနာဖြစ်ပြနေပုံဆက်ပြီးတော့ဟောကြားနာကြမယ်နော်သောတတဝါဒခေါ်တဲ့နာကဖြစ်ပြပုံတော့ယောဂီတို့သဘောပေါက်လောက်ပါပြီနော်ယခုခန္ဓာတဝါဒခေါ်တဲ့နှာခေါင်းက วิญญาณภัตตเวทนาဖြစ်ပြပုံကိုဟောကြားနာကြရအောင်เนาะခန္ဓာစပတိစ္စခန္ဓာစဥပိစ္စတိခန္ဓာဝိညာဏတေနံတင်ကတိဖတ်တော်ဖတ်တာပစ္စယဝေဒနာခန္ဓာစပတိစ္စနှာခေါင်းယောဂိုလည်းဆွဲမိ၍ ကံဒီစပတိစ္စအနာကိုလည်းဆွဲမိ၍ခန္ဓာဝိညာဏနံတိမှုခန္ဓာဝိညာဏိဥပိစ္စတိဖြစ်ပေါ်၏တေနနှာခေါင်းအနံနံတိမှုဟုသောတရားသုံးပါးတို့၏သင်္ခတိဆုံးမိခြင်းဟုသောဝါဆုံးမိခြင်းကြောင့်ဖတ်တော် အနာကိုတွေ့မှုဖတ်တာဒီသံဘဝတိဖြစ်ပေါ်၏ဖတ်တာပစ္စယအနာကိုတွေ့ထေမှုဖတ်တာဟုတော့အကြောင်းကြောင်းဝေဒနာခံစားမှုဝေဒနာဒီသံဘဝတိဖြစ်ပေါ်၏ဆိုလိုတာကတော့နံတိတယ်ဆိုတာဟာနှာခေါင်းအကြည့်ရုပ်ဆိုတဲ့ယုတ်ကလည်းရှိပါမှာ နန်းစီအနာကလည်းရှိပါမှာဖြစ်နိုင်တယ်ကြည်လင်တဲ့နှာခေါင်းယုတ်မရှိရင်အနာကမသိနိုင်ဘူးမနာနိုင်ဘူးတို့တော့လည်းနှာခေါင်းအကြည့်ယုတ်မရှိတဲ့လူကတော့ရှားပါဘူးဦးဇင်းတို့ကြားဘူးပါနဲ့ကြားသေးပါဘူးဆရာတော်ကြီးတပါးကိုဟိုးငငယ်တဲ့ကပြုစုနေတဲ့ဒကာမကြီးဒကာမတယောက်ရှိ ဆရာတော်ဘုရားရဲ့ဝေယဝိဇ္ဇကိုပြုလုပ်နေတာပေါ့ငငယ်တဲ့ကပြုလုပ်နေတာသူ့မှာကအဲ့ဒီခန္ဓာအနတ်ကိုရတယ်ခေါင်းတက်နေလို့ရှိအနတ်ကိုမသိဘူးအရွယ်ကောင်းတဲ့ချိန်ကျတော့သူတို့ဘာရဲ့ဟောကောင်းတာမကောင်းတာပြောတာရှိတာပေါ့နော်ဆရာတော်ကြီးနေမကောင်းတဲ့အခါဆရာတော်ကြီးအိုတဲ့အခါမလှုပ်ရှားနိုင်တဲ့အခါအဲ့မှာဆရာတော်ကြီးကတော့ဗရိတ်မကောင်းတော့ တိတိကြီးနဲ့ချင်းကြီးချင်းငယ်တွေသွားတဲ့ခါတဲ့ဗရိတ်မရှိဘူးသွားခြင်းသွားရောသူဖြစ်လာတော့သွားခြင်းသွားရောသိမရအဲ့ဒီကကြောင့်အဲ့ဒီဒကာမကြီးတရားပဲဆရာတော်ကြီးကနားမနေပြီတော့ဆရာတော်ဘုရားကြီးခန္ဓာဝင်ချတဲ့အထိအဲ့ဒီဆရာတော်ကြီးကဝေယဝိဇ္ဇကိုလောက်သွားသူများတွေကသူ့ကိုမေးတယ်နေမနံဘူးလားသူပါအနာမမရဘူးဟုတ်လားနှာခေါင်းအကြည့်ရောက်တပြက် ဒါမျိုးကြီးလို့ကြားဖို့အခုဆရာတော်ဖျားကြီးပြောတာစိတ်ခွန်ရွာမှာတဲ့ကိုတော်ကြီးတပါးကိုတော့တွေ့ဖို့ရတွေ့ရဖို့တယ်တဲ့သူ့မှာအနာကောင်းဖြစ်ဖြစ်အနာဆိုးဖြစ်ဖြစ်ဘာနာမြမနံဘူးလက်ကင်ဘဝကိုရေမွှဆိုးပြီးတော့ရှူကြည့်လို့လည်းအနာမရဘူးတဲ့အဲ့ဒါခန္ဓာပတ္တဒ္ဒလို့ခေါ်တဲ့နှာခေါင်းအကြည့်ရုပ်မရှိလို့ပါနှာခေါင်းအကြည့်ရုပ်ကရှိတောင်မှနှာခေါင်းကို ပိတ်ထားရဲ့မနန္နအဲ့ဒါနှာခေါင်းထဲကိုအနတ်မရောက်လာတဲ့သဘောပါဘေးပဝဉ္ဇင်မတဲ့နန်းစရာအနတ်ကလုံးလုံးမရှိရင်တော့မနန္နနိုင်တာကအထူးပြောစရာမလိုပါဘူးအနတ်ဟာ
เชื่อพอแล้วพี่เนี่ยเลี้ยเตี้ยเลี้ยเทมาพี่ตัวเนี่ยอาทิตย์ชูเลยเนี่ยยอมพี่เราเนี่ยเข้าเนี่ยยอดตัวเนี่ยข้าหน้าปัตตาด้าข้อเนี่ยเข้าอาจจะยอมก็เว้นใจไม่ได้เอ็ดดิลูเนี่ยเข้าเทมาใจไม่ดีเทมพอแล้วมาเอ็ดดิอันน่ากูยันเอ็ดน่ะเข้าอันน่าสูเนี่ยเจ้าหน้าบ้ากูสวยไม่ดี นั่นตีมูเชื่อพอแล้วเป็นแต่กันนี้ลูกเด็กกันเนาะอันนั้นนั่นเดี๋ยวส่วนใหญ่มูลากาชีนี่เนี่ยลูกกันเว้นั่นตีตัวเนี่ยลูกเทมันเนี่ยจะเนี่ยเอ็นลูกมาหกูเนี่ยเขาเนี่ยกันน่าอาจจะยอดเด็กกันเลยขนาดไม่เสียเพียบเพียบเลยเนี่ยต้องจะชอบกันยืนเลยฮะ แต่ตัวเองสีเนี่ยตัวเวเนี่ยยาวหาวเนี่ยก็ยาวยาวเต็มเวก็พี่เนี่ยอาทิตย์อาหารอเมียมาพี่พี่เอาเลยไปเลยเนี่ยเนี่ยเอ็ดดิลูแม่พี่พี่เนี่ยมาพี่พี่กันจ้ะมาพี่เด็กเข้ามาเลี้ยงกับปลาเนี่ยน่าโยกันเอ็ดดิเนี่ยเขาจะโยกูเว้นใจเด็ดดิโด เอ็นยานาโกคันติเดคันาวิญญาณสูเนสิกลิกาพิบโบราเนพินิยามาเลมีโนจานองันลูเวชิอุจวามีเชนเนอเวจันเซสุราเลชินเนพิมันนันติเดสิวาวิญญาณสิพิบีโนเลเลคันเนตัมปเตสัยเลคันเนตัมปเตสัยเซสุจันเน ตันดีระนาศัยสมเชนเดวุทโธศัยอาทิตย์เปียเวนตัวเดลล์เลี้ยมยานเนอเฮาเนพเชนเดโซศัยเอ็ดาโกน้าอย่างขามีอายุผิวเดตัดอายุเสโนสุดาลุเนพเชนเดดาเดดานุนอเมกันเนบูเนเสบีโนเซนเจเนมโนตวาระวิธีศัยดุเนพเชนเดดา เอ็นยาเสียเสียนได้ใส่ด้วยเพียตัวนั่งก็นั่นที่เดินลุ่ยอย่างเนี่ยที่เสียเสียนเท่าไหร่ยังคู่ที่มาพิโอโลยังกันเนาะนั่นที่เดินสู่เด็กข้าหน้าวิญญาณสิกนี้เห็นได้ฮะนั่นไหนนั่นไหนนั่นเขาเนี่ยนั่งก็มีวิอัติอัติเพียงในวันเนี่ยนั่นเจ้า นั่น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 
นั่นได้ปกุเยโลไม่ใช่บุเด็กนักเขาเนี่ยอันน่าสุดเลยอาจารย์เนี่ยอาจารย์นั่นที่มุสุเนี่ยจุดยามยาเชิดดาเวชีเนี่ยเราตีเราต้องพบเป้าหน้าตีหน้าเนาะเด็กเจ้ามือนักเขาเนี่ยอันน่ากูมีอยู่นั่นที่มุพเชิดดีนักเขาเนี่ยอันน่ากูมีอยู่นั่นที่มุพเชิดดีเอ็ดดีนักเขาเทมาเชี่ยหลานเนี่ยอันน่า นั่นตีไรเด้อนักเขาเย่อันน่าเย่นั่นตีเดชเสียที่โตมิวโซมิตวันที่โตมิวโซมิเนี่ยคำว่าอันน่าอายุโยเทียชาตุยตัวเนี่ยเอ็ดาวุพัตตาโลกที่อันน่าเนี่ยตุยปงอันเด้อลู่ได้มาเวเทียชาตับยอนนั่นเนี่ยปูน่าดูเนี่ยตุยไรปงเนี่ยนักเขาเนี่ยอันน่าสุก นักเขาเนี่ยนาสุกเวนใต้เดลโลเวเทียชาตบานเนี่ยยิ้มหัวหน้าลุปานาลุเนี่ยตุยโบเลเทียชาดาทูดากันเนาะไปกันดีลุเดมางากระตุยตัวเนี่ยลุเทียชูมันเนี่ยยอกิมาเนาะนักเขาเนี่ยอันน่าเนี่ยนันตีได้ที่ต้องกูโซมิบีตุยตัวเนี่ยตบปอดยามยาเบลโลเลเทียชาเนี่ย
对别人表达言，对别人表达言呢？可那么些表表你的德薄，那面的德薄，白露来天下的，哎的哈，白个地露露也天薄呢，有个也地薄，出家结巴的。那靠安那难的模糊多，这丫头把手迷了，难对木怕大撇的。那靠安那难的模糊多，这丫头把手迷了，难对木怕大撇的。哎的了，那个难的最多也，那样的安那啊告诉来比了，看咱们为的难。啊告诉你个嘞太地阿里要说撇家都打发呗。班那也没那那打那说嘞提了安那刚的年过。那对呀那个那靠他嘛。大大呀呀那靠端的都靠为的那撇。安那看呀喽修呀喽靠那都包吧。包的安那你的那说嘞地罗那苏庙古南对呀的阿卡那靠的嘛没看他的阿卡呀看的都靠为的那批南那家悠悠那古南对呀的阿卡嘛都没靠没苏悠悠看咱们不给靠为的那批哎你罗哎你罗阿卡嘛都看咱们的傻逼看咱呀母系的路道没地呀为是的哎大哈不必看看对没路没天下的的波吧难对母怕大脚看咱母为的那撇的难对母怕大脚看咱母为的那撇的撇开有那么修马路多玛地娘依兰的卡加诺天下波兰的南地母母南的南的路修曼的耶南路高的的波南路不高的的波阿列拉的波所的地看萨母维的那个里面阿南的对来撇波比表多来那那对来撇波比表多来呢可那没事撇撇你的个不把你那位弟弟多把来没西文萨巴帝萨拉帝萨乌比萨帝西瓦维尼那帝南帝个帝帕多帕达别西亚维的那西文萨巴帝萨下有古勒虽迷月拉帝萨巴帝萨阿亚达诺古勒虽迷月西瓦维尼那萨帝姆西瓦维尼尼乌比萨帝撇波伊帝那下亚达萨帝姆胡多帝亚东巴诺伊帝格帝苏米亲胡多瓦苏米亲教帕多阿亚达古对母帕达尼但不问题撇波伊帕达别这样阿亚达古对母帕达胡多阿娇娇维德那看萨姆维德那尼但不问题撇波伊苏罗达干多萨蒂呢阿亚达蒂呢苏的夏阿吉苏的有个嘞西巴马亚那个嘞下部要比西巴马偏来呢哎迪尼亚马诺下面西内路也路不西北部呢那边没西内下有个偏来呢亚那么宝贝偏来吧大家下有个嘞高尼巴马亚那个高高地来吧呢下部马阿亚达们是也不地奶奶个都天下吧这个明天马萨家的是你比你下部没有的路是哎你阿亚达女我不地奶奶不
ชาโบยาวปิรชาอจิยุงเนี่ยไต่ไข่ไม่มาเอเดยะนาเนี่ยโชเนชินเนสันนิพิติยะเนี่ยแต่เจ้าสติหมู่อยันตาติหมู่หาชาเยอยันตาเยเตียเจ้านะปาโกปี่ปิรผิดปอนปะกะนี้โหลเลยก็เนาะที่สติยะที่สติยะมาเลยมูลกะชินนี่เนี่ย ငါကပဲစားပြီးအရသာကိုတည်သွားတယ်လို့ဒီလိုထင်မှတ်နေကြတယ်အဲ့ဒီလိုမဟုတ်ဘူးရှာတယ်မှာရှာအကြည့်ရုပ်ဆိုတာတွေကလည်းခဏမစဲအတက်အသေးဖြစ်ပြနေရေစီကြောင်းတွေကရေတွေမပြတ်စီးသွားနေတယ်လို့ပါပဲရုပ်ဟောင်းတွေကပြောင်းရုပ်အသေးတွေကဖြစ်နေရှာအကြည့်ရုပ်တွေဟာအတက်အဟောင်း မပြတ်မဲ့စဲပြောင်းလဲနေနေအဲ့ဒီလိုမပြတ်ဖြစ်ပြနေရမှာဖြစ်ပြီးကစားမပြတ်နေလဲရှာအကြည့်ရုပ်ပေါ်မှာဝါလိုက်တဲ့အစာထဲကအယတာယောဂရောက်သွားတယ်အဲ့ဒီတော့အဲ့ဒီအယတာကိုသိတဲ့ဇီဝဝိညာဉ်ဆိုတဲ့စိတ်ကလေးကဖြစ်ပေါ်လာတဲ့ဒီနေရာမှာ မြင်ရကြားရတော့ကပြောခဲ့တယ်လို့ပဲရှာဖို့ရောက်လာတဲ့အရာတာကိုစင်ကျင်တဲ့စိတ်ကရှိဥစွာဖြစ်နေအဲ့ဒီစိတ်ပြင်းမှာအရာတာကိုသိတဲ့ဒီစိတ်ကဖြစ်သူပြီးတော့လဲအဲ့ဒီအရာတာကိုဆက်ပြီးတော့အာယုံပြူကြတဲ့တံပတိတ်ဆိုင်နော်ဝုထောဇောတတ္တယုံဆိုတဲ့စိတ်တွေလည်းဖြစ်သွားတယ်ဒါပေမဲ့ ဖြစ်ပုံကအလုံးပေါ့နော်ဖြစ်ပုံကမြန်လုံးလို့အရာနာကိုသိသွားတာစိတ်ကတကြိမ်ဒီလိုပဲထင်ရအဲ့ဒီစိတ်အစဉ်တွင်တဲ့ကအရာနာကိုသိတဲ့ဇီဝဝိညာဉ်ဆိုတဲ့စိတ်ဟာဒီမှာပြောလို့ရင်းပါဒီစိတ်ကအရာနာကိုစားသိနိုင်စားသိနိုင်ရှာတဲ့အရာနာကိုဆွဲမိပြီး အသေးအသေးဖြစ်နေပါနဲ့ချိုးနေချင်းနေစိတ်နဲ့ငန်းနဲ့ဖန်နဲ့ခါနဲ့စသည်ဖြင့်တိတဲ့စိတ်လေးတွေပေါ့ဒါကြောင့်အရာနာကိုစားသိနိုင်တဲ့ချိုးနေချင်းနေစသည်ဖြင့်ရှုမှတ်နေတဲ့ယောဂီမှာတမန်ဒိညာရေးလာတဲ့အခါဒီလိုသိနိုင်ပါနဲ့ အရသာကိုသိတယ်ဆိုတာအကြောင်းမရှိဘဲနဲ့အလိုလိုဖြစ်တာလည်းမဟုတ်ဘူးတစုံတယောက်ကပြုလုပ်ပြီးလို့ဖြန့်စင်ပြီးလို့ဖြစ်တာလည်းမဟုတ်ဘူးအမှန်မှန်တော့ရှာကလည်းရှိလို့အရသာကလည်းရှိလို့ဖြစ်တာပဲရှာနဲ့အရသာဒီနှမျိုးကိုပြီးပြီးတော့ဖြစ်တာ စာတိတတ်တဲ့ပုဂ္ဂိုလ်ရဲ့လုံးမရှိဘူးရှာနဲ့အယတာဆိုတဲ့အကြောင်းတရားကြောင့်အယတာသိမှုဆိုတဲ့အကျိုးတရားမြဖြစ်နာပဲရှိနေလို့ဒီလိုသဘောပေါက်နိုင်တယ်ဒီလိုသဘောပေါက်နိုင်သိနိုင်ပါနဲ့เนาะဒါကြောင့်ရှာနဲ့အယတာကိုမှီ၍အယတာသိမှုစာသိမှုဖြစ်နေတဲ့ ရှာနေရတာကိုမှီ၍အရသာသိမှုစသိမှုဖြစ်နေတဲ့အဲ့ဒီလိုရှာပေါ်မှာကြက်လာတဲ့အရသာကိုသိလိုက်လို့ရှာရဲ့အရသာရဲ့စသိတာဒီသုံးမျိုးစုံမိသွားတယ်ဒီသုံးမျိုးစုံမိတဲ့အခါမှာအချိုအချင်းအစရှိနေရတာကိုထင်ရှားတွေ့သွားတယ်အဲ့ဒါကို ဖတ်တာလို့ခေါ်တယ်။တရားနာနဲ့တွေ့ပုံလဲလူတိုင်းမှာသင်ရှားနေပါတယ်။စားတော့တိုင်းတရားနာကိုတွေ့နေကြတာ။ဒါပေမဲ့ထူးနာကတော့ပကတိလူတွေမှာငါကအရသာကိုတွေ့နေအရသာကိုတွေ့နေတာဟာငါပဲလို့ထင်နေကြပါနဲ့။စာရင်တောက်ရင်ကြည့်တာကစားပြီးတော့ ကြည့်နေမြင်နေကြွနေကြွနေလှမ်းနေလှမ်းနေယူနေယူနေထဲ့နေခုနေချနေချနေဝါနေဝါနေချိုနေချင်းနေသိနေစသည်ဖြင့်မပြတ်ရှုမှတ်နေတဲ့ယောဂီမှာတော့
Sha yo ye, yada yo ye, pida ye. Titongku so mi lo, tui tuane da bo miya. Ayana po tuane da bo miya ve lo. Thin sha ti va. Nya yi ni ne ka so lo shi ye, yada po bi ye, piao tuaye, po bi ye, piao tuaye ne, e ni. Ayana po na go tui de da bo ha. Kana me se, pye ni da ve. มะเมเนตบอเวโลแลเทชาติบาเนเอนะปกติโลลุเยเทเนปุเนโยคิยะอติทูจาจะปาติอะยะนาตุ่มุกะเลจาชิมะติบุตูดองบุมะเมบุงนะโนสินจินจิยุงเนโนเทชาณีวาชาโบยาวลาโลโชเนโชเน Chene chene lo, dilo ayong piu ni do ma ve, piao piao tuan, emana go tien sha ba, no? Sha ayada sa ti mu hu to, ti ato ma so mi lo, ayada tui mu pata pshe di, sha ayada sa ti mu hu to, ti ato ma so mi lo, ayada tui mu pata pshe di, e dilo ayada go tui tuan ye. Ayanda akkausu lai vikhansamu vedana. Akkausu rega le thaydi aniyo zwa pshichado dhavade. Hamingao, hingao, maukao, api ayanda gao nego saayana eka. Shanema kao nwane. Kao lai na? Kao lai na lo le chimwa pyo sutta chade. Dukha vedana ni pshitwa dhavade. Kusani jalo, makau ne asa go sa ya ne akha athu apshe. Dekhani, sega jimya go sa tau ya ne akha ma. Shadhe ma makhanda ne dhokha vedana apshe. Sulai ne ayana lo le nyinyu tachyane. Makau masu yoyo sa ne ja. Masamyo go sa ya ne akha ma no. Makao ma so yo yo khan za mu upekha vedana pshinne dhabi me kudu kan jau ma ma sa niyana pshinne dwe kudu yi achyo kudala vipa bhave kudala vipa so no upekha bhe me tukha dhabo shiva tukha dhabo shinne dwe dilo sa niyana go taya hita muga no Shini Dhamma. Ayana go sattve mu pata jau khanza mu vedana pshini. Pshikha yona go shumma lo. Tamadhi nyayi nina yogi ma sattau dai vane sattve pshi. Shumma niye salo kaune dhabo. Ma kaune dhabo alena dhabo sode khanza mu vedana glimya. Ayana po nai, pshibhi piao dwa ne, dhukhu bhi dhukhu. Pshibhi ni na gu kubha nyane ve, ti dwa ba ne. Siva vinyan, phatta vedana achao nga no, dhapo pao lao ga vi no. Kaya vinyan, phatta vedana achao gu pyo jya so. Kaya sa bhatte sa, putta bhe sa, upe sa ti, kaya vinyana. Tena tengati pato pata pyasya vedana. Kayen sa patesa ku achi yogula swami yue. Punta besa patesa atwe yogula swami yue. Kaya vinyana thiti mu kaya vinyani ubezati pshepoi. Tena Kuvachiya tviyam thiti muhuta tiyatomano i tingati saumichihuta va saumichinjao phato tviyayongo tvimu phatani tambavati pshipo i phata pyasya tviyayongo tvimu phata hula chaunjao vedana khanzamu vedana ni tambavati pshipo i Sulu Daga no. Thiti ne Sulu. Kuno Achi Yau ne Dvithi Zya Yau Kho. Swami Vipshita.
เอ็นดิโลทิฏฐิเนี่ยขันธ์มากูอัจฉิยกเยทิฏฐิเสียเยทิฏฐิหมู่เยติต้องกุสุมิตวาโลทิเสียยกกูไต่ไข่ไปแล้วตุ่ยตวาเนี่ยเอ็นดิโลตุ่ยตวาเนี่ยด้วยอกองเอสุอเลอละอาภิขันธ์ 3 หมู่3บาผิดพอเนโลอตุจุอาภิเนาะสุโลบาเนี่ย ว่าเจ้าเลยสโลชิยมีเนสุดากะมีสิ่งนั้นโลฐานะนัทธานะเวชิจานเนสุดาเลยนานะเพนัทธานะเวชินานเนสุดาเลยนักเขานัทเพนัทธานะเวชิสาธิเนสุดากะโดชาฐานะชาตัทธานะดิชิเอ็นดี เมียนาจานานาสัตติดาลีมิวโลหะนักเขาเทกะตัดสิทธิ์เดตตะยามานาชิแต่เจ้าพิยาธานาอาภิเลมาเจวมุพิจิงกาลาอาภิเลเอ็นดิลีมิวกะยัมพันยังขาดาภิเลสัตติเนสุนากะสัตติเนไขมานาภิเลนันติดากะเลอนาเทนชาชีเนขามาภิเล ญาณเนสุรังกะและจาสยาอตันชิไขมาဖြစ်มีนากะและยิสิภุยปิจีณีเนอคันมาဖြစ်มีสิไม่ทาเนอคันอสาชิเนตฉาอฉิงเนมาสุโลชิเอนิเมมูจามูนัมมูสาติมูสุราเนหะมะผิดไหนมูเนยะกูเปียวณีเนทิติมูกะเนอตุยตะสุณีเนกาวณีเนตะโกโลมา เนียไหนก็ผิดน่ะณโลตวินจิโลชื่อเนี่ยเบเฉยเมสุตะเนียยากะทิฏฐิหมู่ရှိနေတာပါဒါကြောင့်ဖြည့်ရာဌာနအဖြစ်နဲ့เจวนเนี่ยဖြည့်ချိန်အဖြစ်နဲ့เจวนเนี่ยနောက်ပြီးတော့တရားအထုတ်ကစဝိပဿနာယာနိကယောဂီဆိုရင်ဒီအတွေ့အထိကိုပဲအများဆုံးရှုမှတ်နေကြရတယ်ဒါကြောင့် ဒီทิฏฐิยามาเนเน่แช่ပြီးတော့ပြောရမယ်เนาะအတွေ့အထိကိုဖန်ယူနိုင်တဲ့ကိုအကြည့်ယောက်ကတကူလုံးမှာအနှံ့အပြားတည်ရှိနေနေအသာအသွေးဆိုနေတဲ့နေရာတိုင်းမှာသူကရှိနေတကူလုံးမှာအတ္တပြားဇာတော့အလွတ်အလတ်မရှိဒါကြောင့်အပြင်ကယုံတဲ့ဖြစ်ဖြစ်ကိုတွင်ကယုံတဲ့ဖြစ်ဖြစ် ไตถิบีเนียไดงาทิเตมุผิดน่ะไอ้นี่กูอัจฉิยุคนี่หาแลอเมตีนี่ดาတော့မဟုတ်ခဏမဲ့ဆဲအသက်အသက်ဖြစ်ပြနေနေရေစီးကြောင်းတွေကရေနေမပြတ်စီးသွားနေတယ်လို့ပါတယ်တဏိဥပမာအားဖြင့်ဆိုလို့ရှိရင်ဓာမီဖန်ဤလုံးထဲမှာတရားစစ်တန်းအားတွေအသက်အသက်လာရောက်ပြီးတော့မေးပွိနေတာနဲ့လဲတူပါ ယုတ်ဟောင်းတွေကပြောင်းယုတ်တိတွေကဖြည့်နဲ့ကိုယ်အကြည့်ယုတ်တွေကအသက်ဟောင်းအမြဲမပြတ်ပြောင်းလဲပြီးတော့နေအဲ့ဒီလိုမပြတ်ဖြည့်ပြနေရမှာနဲ့ဖြည့်ပြေကစမပြတ်သေးနဲ့ကိုယ်အကြည့်ယုတ်မှာကိုယ်တွေကဖြည့်ဖြည့်အပြင်ကဖြည့်ဖြည့်တွေးထစ်စရာယုတ်တမျိုးမျိုးကဝင်တိုင်းမိနေအဲ့ဒီလိုတိုင်းမိလို့ အဲ့ဒီတိုင်းမိတဲ့ယုတ်ကိုသိသိပြီးကာယဝိညာဉ်ဆိုတဲ့စိတ်ကလေးဖြစ်ပေါ်လာတဲ့ဒီနေရာမှာလည်းမြင်ရကြားရတော့ကပြောခဲ့တယ်လို့ကိုယ်အကြည့်မှာတိုင်းလာတဲ့သိစရာယုတ်ကိုဆင်ကျင်တဲ့စိတ်ကရှိဥစွာဖြစ်တယ်အဲ့ဒီစိတ်ထဲမှာဒီသိသိစိတ်ကဖြစ်ပေါ်လာ သူပြီးတော့လေအဲ့ဒီသိတိယနာကိုဆက်လက်ပြီးတော့အာယုံပြုတ်ကြတဲ့သံပတိဆိုင်တန်တေရဏဝုထောဇောတတယုံဆိုတဲ့စိတ်တွေလည်းဖြစ်သွားနေတယ်เนาะဒါပေမဲ့စိတ်တွေဖြစ်ပုံကမြန်လွန်လို့စိတ်တစ်ချိန်တည်းနဲ့သိတိသွားတယ်လို့ထင်ရအဲ့ဒီစိတ်အစဉ်တွေထဲကနဲ့ ทิฏฐิเนกายวิญญาณสิทธิ์โสดาหะที่มาပြောလို့ရင်းမှာ
ทิฏฐิได้ใส่กันเนาะอเมลโลเว้ผิดปอนี่บาเทศานาเนี่ยไม่เทศานาหลอกดาควဲบาเลยกูเนี่ยณလုံးไม่ตื้มเมตะชาอายุตะชาเกษะฤโกเจ้าจะไซ่ပြီးတော့နေတဲ့အခါအဲ့ဒီทิฏฐิမှုကမเทศาဘူးကိုယ်เนี่ยณလုံးတွင်းပြီးသွားလို့ရှိရင်တော့တဏှာယာကထိနေတာထင်ရှားနေတာနော်အောက်ကကြံပြင်းမြေပြင်းနဲ့ထိနေတာအဝတ်နဲ့ထိနေတာခြေလက်အချင်းချင်းထိနေတာကိုယ်ထဲကအသားသွေးတွေနဲ့ထိနေတာစသည်ဖြင့်ထိတိမှုဟာထင်ရှားရှိနေတာပဲနော်မေတ္တာကြောင့်ကိုယ်ထဲမှာတဏှာယာကထင်ရှားထိနေတာကိုစူးစိုက်ပြီးထိတယ်ထိတယ်လို့ရှုမှတ်နေတဲ့ယောဂီမှာ သမန္တိညာတော်နံကောင်းလာလို့ရှိရင်ဒီလိုသိနိုင်ပါလေသိတဲ့ဆိုတာအကြောင်းမရှိဘဲနဲ့အလိုလိုဖြစ်လာတာလည်းမဟုတ်ဘူးတဇုန်တယောက်ကပြုပေးလို့ခံစင်းပေးလို့ဖြစ်တာလည်းမဟုတ်ဘူးအမှန်မှန်တော့အတွေ့အသားကောင်းတဲ့ကိုယ်အကြည့်ယောက်ကလည်းရှိလို့သိစရာကလည်းရှိလို့ဖြစ်တာပဲအတွေ့အသားကောင်းတာနဲ့ ทิเสียสู่ได้ดีนิ้วก็หมี่พี่เนาะผิดตาเวเนาะทิฏฐิตะเนี่ยปกุเยโลไม่ရှိဘူးอตวินตากาวเนี่ยโกอจิยงเนี่ยทิฏฐิเสียสู่ได้อาจารย์เตียเจ้าทิฏฐิหมู่สู่ได้อโจเตียเหมียผิดตาเวสู่ได้ผิดตาเวရှိเลยโลดีโลตบอป่องน่ะตีနိုင်มาเลยเนาะแต่เจ้าโกอจิยงเนี่ยตวยทิเสียก็หมี่ล้วยทิฏฐิหมู่ผิดดี ကိုယ်အကြည့်ယုတ်နဲ့တွေးထစီရာကိုမြည်၍ထီတိမှုဖြစ်နေတွေးထစီရာဆိုတာပါဠိလိုကတော့ဖုတ္တဗ္ဗလို့ခေါ်တွေးထီအပ်တဲ့ယုတ်တွေးထနိုင်တဲ့ယုတ်တွေးထစီရာယုတ်လို့ပဲဆိုလိုပါနဲ့ဒီတွေးထစီရာယုတ်ကပထဝီသေဇောဝါယောလို့၃မျိုးရှိတယ်ပထဝီဆိုတာ လက္ခဏာလက္ခဏာခဲမှာဉာဏ်ဉာဏ်ချင်းလက္ခဏာရှိတယ်လို့ဆိုတဲ့အတိုင်းခဲမှာဉာဏ်နဲ့တဘောပါကိုယ်ထဲမှာအတွေ့ထင်ထင်ရှားရာကိုစူးစမ်းကြည့်ရင်ဓမ္မမဟုတ်ရင်လည်းနဲ့စမ်းလည်းနဲ့စမ်းသကြည့်လို့ရှိရင်ဒီခဲမှာတဲ့တဘောဉာဏ်နဲ့တဘောကိုတွေ့ပါလေအဲ့ဒါဟာပထဝီဓာတ်ပဲနုညနာတွေ့လိုက်မယ်အဲ့ဒါလည်းပထဝီဓာတ် ဉာဏနာနဲ့နုညနာတဘောတည်းပါသူတဲ့ဉာဏနာနဲ့ထောက်စားလို့ရှိရင်သူ့ကိုနုညတယ်လို့ပြောရတယ်သူတဲ့နုညတာနဲ့ထောက်စားရင်တော့သူ့ကိုလည်းဉာဏနဲ့လို့ပဲပြောရပါကတိပါနို့ဝါကုန်းတို့လို့ဝါကုန်းတို့ဆိုတာဟာသူတဲ့ဉာဏနာတွေနဲ့ထောက်စားပြီးတော့နုညတယ်လို့လည်းပြောရတယ်ဒါပေမဲ့ သူတဲ့နုညနဲ့မျက်လုံးသားကိုထိခိုက်မိမယ်ဆိုရင်တော့အဲ့ဒီကတိပါတော့ဝါကုန်းတို့ဆိုတာဟာလေเนาะအကျန်းနေဖြစ်နေပါနေတဲ့ကြောင့်ဉာဏ်နဲ့နုညနဲ့ဆိုတာဟာအချင်းချင်းထောက်ဆပြီးပြောရနိုင်တယ်ပဲအမှန်စင်စစ်ကတော့နုညတာလည်းမခန္ဓာတဲ့သဘောပဲ ပထဝီဓာတ်ပါပဲ။နောက်ပြီးတော့ချောညက်တယ်ဆိုတာကလည်းမခန္ဓာတဲ့သဘောပထဝီဓာတ်ပဲ။ဒါကြောင့်ဒီပထဝီဓာတ်ရဲ့သဘောလက္ခဏာကိုအလွယ်တကူမှတ်ထားရအောင်။ဉာဏမခေနုညတမီလို့ဆရာတော်ဖျားကတည်းကစောင့်ပုတ်စီထား။ဉာဏနာခေမနာနုညနာနော်ချောညက်တာ နုညနာပထဝီဓာတ်ကြီးပဲလို့ဆိုလိုပါလေ။ဘုရားဉာဏ်ခဲ့မှာချောညက်တမီတိယာကိစ္စသူကပြုတ်နေ။ဉာဏမခဲချောညက်တမီတိယာကိစ္စသူကပြုတ်နေ။ပတိဌာနရတ္တ။တိယာကိစ္စရှိနေလို့အထက်ကထာများမှာပြဆိုထားတဲ့အတိုင်းပထဝီဓာတ်အမဂန္ဓဘောဟာ အမဂန္ဓဘောဟာတပါသောဓာတ်တွေရဲ့တိယာကိစ္စရှိ
อายาวุฑุขะเตหะเนี่ยเมยบ่มาตีเนี่ยเนี่ยตูเนี่ยตั้วไปยกดิฮะตู้ยะบ่มาตีหมี่เนี่ยจ่ายอ่ะสัมมุฑุจုံมุฑุตีดอลาวเนี่ยยีเนี่ยย้อสั่นได้โลชิยอตงอเคนยีผิดล่ะเอ้ยเนี่ยตงอเคนนี่มาสัมมุฑุจုံมุฑุนี่ก็อมากันตบอสิโลปฐวีฑัณฑ์เนี่ยตู ปฐวีฑัณฑ์ลงเกณฑ์ด้วยปฐวีโลแลสุนัยมาอมุกเลนี่ก็ตวยกัสสีเนี่ยตวยกัสสีเนี่ยยีก็เนาะอาโปฏฐะอาโปฏฐะลงเกณฑ์เนี่ยยกอสุอาโปฏฐะลงเกณฑ์เนี่ยยกอสุเอนี่อตงอเคนแท้มาอีเนี่ยเตโสฏฐะตบอสิตอดติยะกัสสีเนี่ยวายอฏฐะตบอแลสิ ทีนี้ดิสัมมุจจมุอตงแค่เนี่ยมาฎัตติบาลงปาเวมิโตนี่เนาะไอ้นี่เลี้ยงမျိုးแท้ก็เนี่ยสัมมุจจมุสุเนี่ยอมากันก็จันเนี่ยยิฏฐะอิฏฐะตောက်สีเนี่ยฎัตฤยะปิยะมีอ่ะဖြစ်နေเลยยิฏฐะอสุฏฐะหาเนี่ยสัมมุจจมุแท้มาสัมมุจจมุแท้มาเว้ปาตีนี่ไอ้อิฏฐะเนี่ย တောက်တင်ပြကားစီနဲ့ဓာတ်တွေကလည်းအဲ့ဒီအမှောက်တွေထဲမှာပဲတည်တယ်။ဒါကြောင့်စံမှောက်ကြောင့်မှောက်တွေကရေတက်စတဲ့တို့ရဲ့တိယမိယကိစ္စပြုနေတယ်လို့ဆိုရတယ်။ဘတ်တဝီစုတဲ့အမကန္တကလည်းသူ့နဲ့တွဲပဲဖြစ်တဲ့ရုပ်တွေရဲ့တိယမိယကိစ္စပြုတတ်တယ်။ ဆောင်ရွက်တတ်တယ်လို့ဆိုလိုပါတယ်အဲ့ဒါပထဝီဓာတ်ရဲ့ရတ္တပါပဲတဲ့ဒီလိုတိယမိယာကိစ္စကိုဆောင်ရွက်တတ်တဲ့အတွက်သူကတွဲပဲ့ရုပ်တွေကိုထမ်းဆောင်နေတယ်လို့လက်ခံနေတယ်လို့ယောဂီရဲ့ဉာဏ်တဲ့ကသင်ရတယ်အဲ့ဒါကတော့ပထဝီဓာတ်ရဲ့ပြစ္ဆုပ္ပန်နောက်ပြီးတော့လေးနဲ့ပေါ်နေလို့သင်ရတာလေ ปฐวีฑัตเยปิสุปฏฐานเนาะโสติบาเนี่ยได้จ้ะขันธ์นี้ส่องเยปอเลเทนีโหลมหาสิสารเราพระองค์ก็ส่องบုတ်สีทาเป็นขันธ์นี้ส่องเยปอเลเทนีปฐวีฑัตติมัตเมยโยคีเนาะอภิธรรมปิฏกะธรรมติงกณีปาลีโตเนี่ยตู้เยอภิอัฏฐกถาเมียมา ပထဝီဓာတ်ကိုတဲ့ဂရုကံလေးနဲ့လဟုကံပေါ့တယ်လို့ပြဆိုထားပါဒါကြောင့်ကြွရမအရလှုပ်ရှားရမလေးနဲ့ပေါ့တယ်လို့ထင်ရတာကိုလည်းပထဝီဓာတ်ရဲ့ပြစ္ဆုပ္ပန်ထဲမှာဆရာတော်ဘုရားကြီးကထည့်သွင်းပြီးတော့ပြထားပါကိုယ်တည်းကထင်ရှားတဲ့အတွေ့အထိကိုစူးစိုက်ပြီးတော့ထိနေထိနေကြွနေချနေစသည်ဖြင့် ชุมันนี่เนี่ยโยคีมาจันนันเนี่ยช้อแหน่เนี่ยนูญะเนี่ยโลติยะปฐวีฑัตโกลักษณะเนี่ยติอัจฉายุคฤยะติยาเวอัจฉายุคฤยะโกติยาဖြစ်เนี่ยส่องฎัตเนี่ยโลติยะนะรัตตะติดาอัจฉายุคฤยะก็ดีมาตีเนจะเนี่ยอัจฉายุคฤยะโกส่องทาเนี่ยเลเนี่ยป้อเนี่ยโลติยะนะปิสุปฏฐานเนี่ยติดามา ဒီလိုလက္ခဏာရတ္တပြစ္ဆုပ္ပန်နဲ့သိရင်ဒါနာမရူပပရိစ္ဆေဒညအယမတဘောမံကိုသိတယ်လို့ဆိုလိုတယ်နော်ပဂတိလူတွေကတော့ပထဝီလွန်ကဲတဲ့ယုတ်ကိုသိထိတဲ့အခါလက်ကိုသိနေခြေကိုသိနေကိုယ်ကိုသိနေအဝတ်ကိုသိနေ မိမ့်မှန်ရောက်ကြကိုထိတယ်စသည်ဖြင့်အထင်မှတ်နေကြတယ်အဲ့ဒါတွေဟာအတိမှန်တွေပဲခုနေကပြောခဲ့တဲ့အတန်းရှုမှတ်ပြီးသဘောမှန်ကိုသိဖို့ကအရေးကြီးပါလေကြည့်ယောဂီတို့အချိန်ကလည်းပြည့်သွားပြန်ပြီဒီလောင်းနဲ့ပဲတော်ထားကြရအောင်နော်သတိထားကြည့်စမ်းပြစ္ဆုပန်ခိုင်နာမဘာကိုသိမှုအကောင်းနေကြရလေ ပြစ္ဆုပန်ခိုင်နာမတဘာဝလျောက်သိမှုအကောင်းပြီးတော့နေကြရတဲ့စိရဲ့ချမ်းသာကိုယ်မူရာစိတ်အမူရာနေရာအပေါ်
ตะตินะวิริยะเตียะโกจิจิมะมะทามิโนมะลิยะโลมะตินโนนะวิริยะเตียะโนภิมิมิโรไตถะนะเตฉัยนะยอดะอธิทักกะทักกะเจ็งบ้องมะสวะเนปีกะมิโรชุมมะเนเปจา